เจดูโรชินเสียโรชินตุมิยาจิพยาเยนเนียตาตนาโรนีนทาวงายาชาวเซชาวนีโกซาเตกีทาวงตงยาชิเซลีกุนีตบาวลาเซนเนเยนทาวงเนเซตงกุนีพิพวายีลาเนเซเยตเนลานีญาธรรมดานากุโรชิมยาพิจารอเกวลุนุภะเกนจิอุญญมังอาจีซูยีมิเกนจิดอตันตันชุยเนตาตมีเมียมยาพิจารออูอองโยลวนดอเคนเทตมีมัพโชปะปะลวนตา มองเอาเก้าเมียมีตาจูสตจีฟัสอจูเกชันกรุ๊ปอีสตโตเนปีตยาลูกูอูแอนนอร์เวย์วาร์ดแฟมิลี่เกวลอนูพากินจีอูจิโมมีเกนจีดองูดออูจิโยเนโกจิเคนวาจีจูเย่เดเมเดมิโอสแคนดากเปมีตาจูเกวลอนูมีบาสเวมิโอมีอาจีจูเย่อูเวนไนดอมมิเมนตันตากูเซียลินกูเยลินไนกูเวนทง Panmos USA Mitazu. Megan Yi Dauda Titi Yamutawi, Dauda Jonai Win, Dauda Win Lejimo, the Mi Masu Yadinai, Da Mount Ansenai Mitazu. Gumyolu in Makazin Jo, Da Mount Yau, Shuidrapusto, Ninjamu. Jesu Shin Pagani Unini, Megan Yi Dosomi Ajizu, the Mi Mamia Deso, Da Dauda Pomia Mai Kai, Mi Mount Ni Wien, Mamia Jabu Mitazu. ต่อจีหลังอีนั่นเสียชาวเย็นนั่นแหละนั่นเท่านั้นเสียตรงเย็นนี่ด้วยชาวเยาว์มีงาจะลีนี่พี่มวยนี่ลูดอีสุบังสิงห์จิมบับจูรุอาดอวันไหนจะมาจะเป็นเนี่ยจะลีนี่จีดูดอชิมปามอคาจูเสียรอพยายามมาแต่ยาดีตนาโรมยาข้อจ้าชิมยังเป็นตนาโรมุบายาพยายามดีดอชิดอส่งอุกัดจูดีตัวชาวข้าปารีพยาท้าวตุยาสิสเซนดีกุนเน บ่าวลาสันเนี่ยนัทเอาเนี่ยเสด็จอุนิพิวาริลานัเสียเจ้าเนี่ยล่ะนี่ไหนออนไลน์มาเขาจะอัดต่อพิธีกรต่อละแต่จะมีเจ้าไปเช่าเดียดีตนาโรตุบ่าว นั่นสังอาตุเนี่ยสักคนนั่นตุขอจับดีดูดีนี่เสร็จสุดตุมยกกระสับอีกแล้วแต่จะไม่เนี่ยปฏิเดตตุดันนี้ขอจับมาเสร็จกะฮัตถาวันนั้นตุกะฮัตถาสุระ อินยาดีทองรูปออกมาดีเด็กปกูกะฮัตถะกะฮัตถะเนี่ยปะเปสีดาอินยาลงงานกิสารีลูกบีโรมีดาสุบัวมาดีเด็กปกูปาลีดูกะฮัตถะขอเลยเอรีลูกดีกูสนลูกบีโรเชียงบัวเวียนเอาเด็กปกูจารอปะเปสีดา กะฮัตถะเนี่ยปะเปสีดาคลาชีเนี่ยเลดี้สัลคริสเตียนอังกฤษก็มาโรคลาชีสระปะได้ผู้หญิงเลดี้สระเอ็ดดาดูว่าเจ้าเอ็ดรู้สิมาเลยดูเควราชีเลยเลดี้เนี่ยคลาชี บาลีมาโรกะฮัตถะเนปะเปสีดาปะเปสีดาสุราชินยังกะฮัตถะสุราลูวเจ้าแล้วลูวเจ้าโนขอรับบาบีกะมาสกาบอโนบาลีกะฮัตถะสุเรได้เบกะโรเอ็มมุกิสาเรกูพิโลบีเอียดีทางลูบอมันนี่เดปุกุแล้วสุลูรับ บาเบซิดาสราจารอเองอันนี้ทักขวบีอากุตุรีเนเนตมีอันเนอจินสองนี่เรื่องปกุโรที่เราได้เวียร์เราดูแตงไว้มาดูว่าน้ำมิวน้ำมิวเพี้ยนอะไรบ้างเนาะปกมันดูแตงไว้เนี่ยนี่เรื่องปกุชิตลูดูแตงไว้เนี่ยมาบันนี่ลูลูแตงไว้เนี่ยคู่เรามาเปียงเชื่อบีรอนนี่ละกะฮัตถะเนี่ยบาเบซิดาลู
Rokhada wananasra. And it don't lose what need it. Luo jango, shikore, ludi, taman ludiago, the jaminia, shikore, sore, jang. Erago popiata, let them. Radi don't let the outy muse, it on jama. Then don't need on a mess of ya, yahani, who hog it up. To get she begged it, she begged, you know, horrible, put up a big quit that God did not make no. Madalain Tinganaka Amadidi. The gap should be a coup, your messenger. Tiwarugu, Tiwarugu, Suyare, Tiwaye, Council. The Jamiha Bibi Longan Gesari, Alongo, Kuni B. Songyan needed Madaligo, Bioret, Madaligo, may be a body. Shose hi tama madali. Suiro madali. Tama sure, sagalonga. Yenini kore sagalome. Nadia, chinin korega, marita sure sagalongudun. Marita sure, but maluro, galu sure, tibe, galu lu. Tama sure, jaro. A yue tu tange chin, doni shi. They were there, two jarre, the Rajin needed the Gajinu, Tamma. But they may knew Tamma, Lokora. Anna Shide Puguga, a ya shiga. Now, like one Daniel Correga, but nee, look, Corre, but nee. What are you, you be shiba? Ama kainse nire chumari u korega si sude zegalone kora si. Ero pali sabi ma akori miu miu shide. Yanda ngari maneve tawane daga wasakabyo reka au to sude zegalone utone. Au to gu ingli lupyane ka friend lupyanyare. I met this girl a call or the coo. A sweet old loot, it will be a loot at him, helpful. A woo door. A call or the coozer, pa David, eh, loot, Biolo meow. A woo door, sir, the girl on a call away. A call at loot. Yes, we have pretty ones, I need you. That might be tired. Good at what gee, bandy, good and gay, outdoor loot. ไปชักไข่ได้ยะสวยะตะรดิจาชื่อเดฉิ่งนองก็รอจี้จี้เงงๆชานฉินๆပြောได้คาอ่าวดอสัตตะตังอะนะตินองก็ลูกฤจ้าจะบาเลยงาศีลสวยะตะกะลงเอริตะกะลงก็เป้ที่อ่าวยောက်ตัวรอสุพอลุบ้วยที่อ่าวยောက်ตัวได้งาศีลสวยะตะกะลง สัตตะตังอนัตติน้องก็ตังอนัตมีผีลุเตมหาศีเสรอยีเนี่ยเบงกอนดิบิตกัตตระเสรอยีรู้ပြောတယ်ငါရှင်ဆိုတဲ့စကားလုံးအဲ့ဒါအောက်တော့ကိုဗမာလို့ပြန်တဲ့ခါငါရှင်လို့ပြန်အင်္ဂလိပ်လို့ပြန်တဲ့ခါ ตลอดอุทโธสระอขอตะมิ้วเวอกุเตตะจาเมงอ่ะตู้เยวนตังกูปะณีลุไม่เปล่าเวเนเนาะปะณีลุไม่เปล่าเวเนตูอ่ะตัมมะลุเปล่าล่ะดาอิญนี่แหละอนี่เนี่ยเปล่าไล่ได้สกาเวยอสิหิตัมมะมัตตะลิ ตถาตยุตตังอาสัญญะระถังอุยานะปุเมงกิสสามะตุปุเมตัตตนายาฝ่าบะเรอุยิงจิโบชุโบเลบะโพเมนตะถองกะเรอาสานิยะถาจิโกเปลี่ยนไล่บะเมนเนโอเมนถะเนกะไล่บะเมนบองตะถองอาสานิเมนตะถองกะเรเมนเล่เอริเมนเล่โกเปลี่ยนไล่บะ
Lu biaro, ewong badan dakwa, kau mawi sinta jamin subi. Madaliga, tu kaine daime. Tajamin sini ja wisian da sure setaji gu. Minda tong ka biro, pinsen laide. Pinsen biro dren boar. Ro kain ta lu shin dren boyare tona. Kene kemaro. Pemari mah hari cuaca kelirasi. Di Bali sabi mah dah sedih terkubeh. Ku kan lagi esok toh bim yang dari buat. Rabu lalu dia korabon. Cuara yang bim dari mabu. Okey esok toh bim mabu lalu. Lalu bila bisa bim biro siang kan amat bo. Pemangga relusi. Tengah hari jadu bim mabu abu. Okey, sudah tak lagi biro. Di Bali sampai maji, dah let tenan dek kube bono. Kau dah ambik kanan lu sih, lu biba bi, lu ada busa pi biro sih kaya mana? Rada puluar. Aku madah liga, terjamin sih si pi anra pulu deh. Sudah kau di marida, bahada yaudah asinya retor. Azani minta tong kare yata sendim si babi. So biro dulu idian ni netona, toni jasa kalau mau usage. Siapa dani kalam minyati. Adibe apa ronso? Tuaya meka tuah tu sompiam. Tuah tuah jasa lu biolum yau. Yata ro sendim si bi. Tuaya meche ngoy yata me. Jamin ini kurang tiba lebih biasa. Tak, tidak memang biasa. Tak balik sampai mana, ya tak tani kala. Tani ya ku, siapa? Ajaeng kiri cuci ye kala angkau minyak di di. Kau tanya mereka, kau di era kau lupa lebih biasa. Jadi harus senyum sih bi, kau aku sumpah pasu tiba tiba. Tu aja tak biar kain lupa na. Tajamin tu aja, mana tu aja yang tu nem saya. Eri day besi de. Ero beroh besi besi ay time. Nyesa biasi layau sikat de. Minsu biasari. Layau sikat biro, terus jangan ni jero. Bahu kesa, bayam bandi, bahu kerania. De biro tu, lu siapa kesari? Macam lu ni ni, lu di si de siapa? Biar biasi onse. Jadi apa perlu diambil? Siapa rani kalam menjadi kuaku, ku tuah macam kuaku tiba re, terlalu banyak. Di sekarang aku mesuhi ku tuah macam kisah ku tiba re. Eri kisah ku lupa lu, biar re tu boh. Ku cing ku tiba re, eri cing nang lupa lu, sulu re boh. Di sekarang aku semua tanda sekarang aku. Siapa rani kalam menjadi sedekah kalung? Damu irian sedekah lalu biarlah dia. Cengeng tiada maulah sedekah tiap-tiap. Kita ame cengko tiada maulah, tahu? Tua lalu lembih biar, tua ne lalu lembih biar, tua je tua je ni tu ne masam. Tercalu ne dah sah. Tahu? Eri keka sedekah lalu ne pada dia yang jemul biarlah dia. Taman patuai nama tiu dah, yang jemu tu kuwe. Alu biar orang cakap, no. Ada zaman ni ko, alu biar biro, rabu lalai de, siang kan. Eri cima, tiwaru ya kongsam biar ada zaman ni ha. Bibi ni caya, wisian dah sura biar tak jika ni sendal lah biro, sendal dek kama. Sedela biro, leu chi lai de, leu chi biro, ayah semua nau le biro leu chi, ayah semua nau le biro leu chi. Eri lu tu zaman ni ya, setahu mende degi, jadaga sen la biro,
ไอ้ยะชิเมนาโอแล่ไปแล้วฉี่ดาโอเปลี่ยนเนาะมาตะลิกะนี่ไปตะจำเมญีโอเบ้เดอาจารย์มาดีเตะตัวตะจำเมญีโอเบ้เดดันนมัตตันติเตวิสาตะเปปุมมาสะขัตติยาสัตตะโรสะมหาราสาติเตตาสะยะตะตินโน ထာကောနာမတောရခေါ်ယန္တွန်တက္ကနမတ္တတိအဲသူတို့ယင်းနှိမှုရှိလို့တာမေးတဲ့သဘောပဲเนาะအဲလောက်ချီတော့မာတရိယမေးတာရှင်တကြမင်းကြီးကိုတဲ့ဒေဝိဆဆိုတဲ့ပညာထပ်ပုဂ္ဂိုလ်တွေအဲ့ဒီပုဂ္ဂိုလ်တွေကလည်းရှ िख ခိုးကြတယ်တရားဆိုရှိခိုးကြတာပဲတရားမပြောနဲ့မြန်နန်းတို့တောင်ရှိခိုးတပိဗုမာစခတိယဇန်နေဘုံစုနတ်တွေတို့အလုံးကရှိခိုးကြတယ်စတ္တရောစမဟာရာဇာနမင်းကြီးလျောက်ကလည်းပဲတရားမင်းကြီးကိုရှိခိုးတယ်တိတသာစယတ္တိနောချမ်းယံ များတဲ့နတ်တွေကလည်းပဲတရားမင်းကြီးကိုရှိခိုးကြတယ်ဆိုလိုတာကအလုံးကတရားမင်းကြီးကိုရှိခိုးကြတာအဲ့လိုအလုံးကတရားမင်းကြီးကိုရှိခိုးနေကြတာဖြစ်ပါရဲ့တဲ့အထကောနာမှာတော့ရခေါ်ရန်တွန်တက်ကနမတ္တတိအရှင်တရားမင်းကရှိခိုးတဲ့နတ်ဟာဘယ်နတ်တုံးဘုသူ့ကိုရှိခိုးတာလဲပေါ့ရခလို့သုံးတာနတ်လို့ပြော ရှင်တရားမင်းကြီးရှိခိုးတဲ့နတ်ဟာဘယ်နတ်ပါတော့ခုတော့ရှင်တရားမင်းကြီးရှိခိုးတဲ့အဲ့ဒီတရားမင်းကြီးရှိခိုးတဲ့နတ်ကဘယ်နတ်တော့ဘုသူရှိခိုးတာတော့မဟုတ်ဘူးအဲ့တရားမင်းကြီးပြန်ဖြေတယ်မန္နမတ္တန္တိတေဝိဇ္ဇာသဗ္ဗေပုံမာစခတိယာစတ္တရောစမဟာရာဇာတိရတ္တာစယတ္တိနော ဟုတ်တယ်တေဝိဇ္ဇပုဂ္ဂိုလ်တွေလည်းငါ့ကိုရှိခိုးကြတယ်အလုံးဘုမဇုနတ်တွေလည်းငါ့ကိုရှိခိုးကြတယ်ပြည်ပြင်ကိုအစိုးရတဲ့ခတိယတွေလည်းငါ့ကိုရှိခိုးကြတယ်နတ်မင်းကြီးလေးပါးလည်းငါ့ကိုရှိခိုးကြတယ်အချမ်းရမြားတဲ့နတ်တွေကလည်းငါ့ကိုရှိခိုးကြတယ်မနဲ့တဲ့ အဟိသတိလတ္တပန္နေစိရရတ္တသမဟိတေတမ္မာပပ္ပစီတေဝန္တေပြမစရိယပရာယနေအလောကငါ့ကိုရှိခိုးပြီမဲ့တော့ငါကကိုကျင့်တိလနဲ့ပြည့်စုံပြီးတော့ရပ်ပေါင်းများစွာနှစ်ပေါင်းများစွာကိုကျင့်တိလဆောက်တည်ထားတဲ့ကိုကျင့်တရားကောင်းတဲ့ တမ္မာပပ္ပစီတေတကယ်ကိုမင်္ဂနဲ့နီးလဲရဟမောကိုရောက်ကြတယ်ဖြမစရိယပရာယနေမြတ်သောအကျင့်ကိုဥတီပြီးတော့ကျင့်သုံးကြတယ်တိလရှိတဲ့ပုဂ္ဂိုလ်တွေကိုငါရှိခိုးတာပါဒါပထမတိလရှိတဲ့ပုဂ္ဂိုလ်တွေသူရှိခိုးတာရေကဟထပုံညကရာ သီလဝန္တောဥပတကဓမ္မေနတာရံဘောတ္တိတေနမတ္တမိမာတတိသူရှိခိုးတဲ်ပုဂ္ဂိုလ်တွေထဲမှာသီလရှိတဲ့ယဟန်တွေတွေမဟုတ်ဘူးတဲ့ရှေကဟထပုံညကရာအိယံတိထောင်လူပေါ်မှာနေပြီးတော့ကုသိုလ်ကောင်းမှုတွေပြုကြတယ်ရတနာသုံးပါးကိုစိတ်ကတ်တယ်သီလရှိကြတယ် ธรรมเมนะธารันโพธินทิตามเมยะกูตะยาทะภิญตะยาตอนีเนี่ยปิสุโลจุยจาเลยธรรมเมนะธารันโพธินทิธรรมเมนะกุตุกัมมปะระเตยา7บาเนี่ยอญี7บาภิญธารันสติเมยะกูโพธินทิจุยมุยสังชอกจาเลยกูเยไอ้หนองเบ็ดกู
တရားသဖြင့်ရှာကြွေးတဲ့အိမ်အောင်ရှင်နေလို့ဆိုလိုတယ်ဒီနမတ္တမိပါတလိအဲ့တော့တမန်လူဟောကြောင့်ပုဂ္ဂိုလ်ရာကုသကောင်းဦးလေလှုပ်တယ်ကိုကျင်တိလာနဲ့လည်းပြည့်စုံနေဖရာတရားသံဃာရဏသုံးပါးကိုလည်းကိုယ်ဝယ်စစ်ကတ်တယ်မိသားစုကိုလည်းပဲတရားသဖြင့်ရှာကြွေးတယ်ခိုးဆိုးတိုက်တာမဟုတ်ဘူး ခုစုလူယူပြီးတော့ရှာကြွေးတာမဟုတ်ဘူးเนาะအကုသို့လုပ်နေတဲ့ရှာကြွေးတာမဟုတ်ဘူးကောင်းတဲ့အလုပ်တွေတရားသဖြင့်တမ္မာအာစီဝနဲ့ရှာကြွေးကြတယ်တဲ့အဲ့ဒီလိုပုဂ္ဂိုလ်မျိုးတွေကိုငါရှိခိုးတယ်တို့ဒါကြောင့်မရှိခိုးတာလို့အဲ့တော့လောကမှာ တရားအောင်ရှိခိုးရတဲ့ပုဂ္ဂိုလ်ဆိုတာဘယ်လိုပုဂ္ဂိုလ်လဲလူ့ဘဝမိသားစုဘဝနေတဲ့ကပုံညကရာကုသကမှုလုပ်တယ်သီလဝန်တော်သီလရှိတယ်ဓမ္မနတာရံဘောတန်တီတရားသဖြင့်အာသာမယဟောရှာကြွေးတယ်အဲ့ဒီလိုပုဂ္ဂိုလ်မျိုးတွေကိုတရားမယရှိခိုးတယ်လို့ဆိုလိုတယ်နော်အဲ့ဒီလိုတရားကပြန်ဖြေလိုက်တဲ့အခါကျတော့ မတ္တရိယပြန်ပြောတယ်တိထာဟိကိရလောကသမေယေတွန်တက္ကနမတ္တတိဩတရားမရှိခိုးတဲ့ပုဂ္ဂိုလ်တွေကလောကမှာတော်တော်ထူးချွန်တဲ့မြင့်မြတ်တဲ့ပုဂ္ဂိုလ်တွေပဲတိလာရှိတဲ့ယဟန်တန်ငါတွေကိုရှိခိုးတယ်လူ့ဝကြောင့်တည်းကကုသကောင်းမှုလုပ်ပြီးတော့တိလာရှိတဲ့တရားသဖြင့်စီဝါရှာမိသားစုကိုကျွေးနေတဲ့ပုဂ္ဂိုလ်တွေကိုရှိခိုးတယ်ဆိုတော့ လောကမှာလွန်ကောင်းတဲ့မြင့်မြတ်တဲ့ပုဂ္ဂိုလ်တွေကိုရှိခိုးရပဲတဲ့အဟံပိတေနမတ္တမိယေနမတ္တတိဝါတဝါတဲ့ဒါကတရားမင်းကိုဝါတဝါလို့ခေါ်တာအရှင်တရားမင်းရှိခိုးတဲ့ပုဂ္ဂိုလ်ကိုကျွန်တော်လည်းရှိခိုးပါတယ်မတ္တရိယလိုက်ပြီးတော့ရှိခိုးတယ်အေဝံဝတ္တဝနာမခဝါဒေဝရာစာသူစံပတိ ပုထုတ္တိတနမတ္တိတဝပမှုခောရထာမဟိတိဒါတော့ခုနကထိုင်ရလောက်လေးပြောပြတဲ့အခါမှာတရားမင်းကြီးကသူဘသူကိုရှိခိုးတယ်ဆိုတာပြောပြတဲ့အခါမှာသူစာနတ္တမီးရဲ့အရှင်ဖြစ်တဲ့တရားမင်းဟာပုထုတ္တိတနမတ္တိတဝအယမျက်နာတွေကို လဲပြီးတော့လဲ့ချီတူယူအယက်နဲ့ထောင်းအယက်ရှက်ရှင်းမျက်နှာခေါ်တာပေါ့နော်တူယူဆိုတာတဲ့တဲ့အယက်ပေါ့ထောင်းမဟုတ်တဲ့တဲ့တဲ့အယက်တွေကိုတူယူအယက်လို့ခေါ်တယ်အဲ့ဒီအယက်တွေကိုရှိခိုးပြီးတော့ပမှုခောရထမာရုဟိစထဝဲလဲ့ပြီးယထာဘောတက်သွားတယ် ယထာစီကနေသူလုံးနေကြဟာဒီတိုင်းလုပ်တယ်အဲ့တော့တရားမေအမတ်တမဲ့နေတာမဟုတ်ဘူးလောကမှာကာရဝပြုတ်လိုက်တဲ့ပုဂ္ဂိုလ်တွေကိုသူကာရဝပြုတ်တယ်ဆိုတဲ့အဓိပ္ပာယ်ကိုဖော်ပြတာပဲဒါလေးစားတိုက်တဲ့ပုဂ္ဂိုလ်လေးစားတယ်ကာရဝပြုတ်လိုက်တဲ့ပုဂ္ဂိုလ်ပြုတယ်လို့ထိတုတ်တန်ရသိရတယ်နောက်29ခုမြောက်တုတ်တန်ကြတော့ တထရဝန္ဒနာဒီမှာလည်းပဲမြတ်စွာဘုရားကိုရှိခိုးတဲ့အကြောင်းဒီတုတ်တံမှာတော့ဖော်ပြထားတယ်။အော်ဒီဇာလမှာလည်းပဲတောတိပြုစီတို့အကြောင်းမှာပဲမြတ်စွာဘုရားဟောတာရှင်တို့က ထေဝရရဲ့ခေါင်းဆောင်တရားမင်းဟာမတ္တတိကိုအမိတ်ပေးတယ်ရောစေဟိတမ္မမတ္တတိသဒ္ဒယုတ်တအာဇိညရထံဥယနာဘုမိကိစ္ဆာမသူဘုမိတတဝါလှပ၍နှစ်သက်ဖွယ်ကောင်းတဲ့အလှပကိုဆိုလိုတာကတော့ဆိုက်စီးရင်ပေါ့ဖို့ဆိုက်စီးရင်အလှပကြည့်ရှုဖို့ဥယျင်ထွက်ကြမယ်
ဝိယံသွားဖို့သထပြင်လိုက်ပါသထစိတ်သွားမယ်ပေါ့အဲ့တော့မန္တလေးကကောင်းပါပြီဆိုပြီးတော့ခုနတိုင်းမဲ့ယထာတွေပြင်ဆင်ပြင်ဆင်ပြီးတဲ့ကပြန်ပြီးတော့တရားမင်းစီသရင်ပို့တယ်ပြင်ပြီးပါပြီသွားရမယ့်အချိန်တရားမင်းတိပါတယ်ပြောအဲ့ဒီမှာတရားမင်းကဝိဇယံတပြတ်တကဏီဆင်းလာ သူနေတဲ့ပြတ်တပ်ပေါ်ကဆင်းပြီးတော့လက်အုပ်ချီပြီးတော့မြတ်စွာဘုရားကိုရှိခိုးတယ်အင်းစလိန်အင်းစလိန်ကတော့အင်းစလိဆိုတဲ့စကားလုံးကအင်းစလိဆိုတဲ့အဓိပ္ပာယ်ကဘာလို့ဆိုလို့ရှင်စိတ်ကတဲ့အလေးမြတ်ပြူတယ် လက်အုပ်ချီတာဟာသူ့ကိုလေးထားပါတယ်ဆိုတာဖော်ပြတယ်ဟာနော်ဒါအိန္ဒိယထုံးစံနဲ့ဖြစ်နိုင်တယ်ပေါ့လက်အုပ်ချီတာကအများဆုံးလုပ်တာတော့အိန္ဒိယနိုင်ငံကလုပ်တာဒါရှေးယိုးလည်းဖြစ်ခြင်းဖြစ်မှာပေါ့စိတ်ကတဲ့ကိုယ်ွယ်တဲ့အလေးထားပါတယ်ဆိုတာဖော်ပြတဲ့အနေနဲ့လက်အုပ်ချီတယ်အဲ့တော့တာမန်ပုဂ္ဂိုလ်တွေကတော့လက်အုပ်လေးချီလိုက်တာဟာဒါကာရဝပြုတယ်ဆိုတဲ့အဓိပ္ပာယ်က
ဒီကတဲ့ဆိုတဲ့ပဲဖော်ပြတာအင်းစလိကံမှာလက်အုပ်ချီတဲ့အမှုဒါလည်းကာရဝပြုတယ်ဆိုတာကိုသင်ရှားစေတယ်ပေါ့နော်လက်အုပ်ချီပြီးတော့မြတ်စွာဘုရားကိုရှိခိုးတယ်လက်အုပ်ချီတာကရှိခိုးတာမဟုတ်သေးဘူးနမတတိဆိုတာကြတော့ခေါင်းပဲဖြစ်စေကိုယ်ကာယပဲဖြစ်စေညွတ်ကိုင်းလိုက်တာအမှုရနဲ့ နမောဆိုလဲအဲ့ဒါပဲညွတ်ကိုင်းတာကိုမူရနဲ့ရှုခိုင်းလိုက်တဲ့အခါကျတော့ခေါင်းလေးငုံလိုက်တယ်ဟိုဂျပန်နေတွေ့တယ်မဟုတ်လားဟိုက်ဆိုပြီးတော့လှုပ်တယ်လေခေါင်းလေးကုန်းကုန်ပြီးတော့လှုပ်တယ်ဒါဟိုလေးအလေးပြုတဲ့ဆိုတဲ့အတိတ်ပဲဒါအိန္ဒိယနိုင်ငံကဒီနမတတိဆိုတဲ့စကားလုံးကိုပဲသူတို့စကားမှလည်းပြောတယ်နမစတေဆိုတာအဲ့ဒါ ရှိခိုးပါတယ်ကိုရောစကားအနေနဲ့ပဲပြောတာနမစတေလက်အုပ်ချီပြီးတော့ပါဇက်ကဆိုတော့နမစတေအဲ့တော့ပါဠိနဲ့တော်တော်နှိစတယ်အင်းစလိန်ကတ္တဝသူတံဘဂဝန္တံနမတတိလက်အုပ်ချီပြီးတော့မြတ်စွာဘုရားကိုကိုကိုညွတ်ကိုင်းပြီးတော့ရှစ်လိုက်ရှစ်ခိုးလိုက်တယ်ပေါ့မမတ်ကြီးမဟုတ်ဘူးကိုကိုညွတ်ကိုင်းလိုက်တယ် အဲ့ဒီခါမှာပါတတိကနေတရားမင်းကြီးကိုမေးပြတယ်ပေါ့ရှန်ဟိတေဝမနုဿာစတံသမတ္တန်တိဝါတဝအထကောဏမှာတောရခေါ်ရန်တွန်တက်ကနမတ္တတိတူရေယောနတေယောအာလောကတရားမင်းကိုရှ िख ိုးနေကြတာတဲ့ဟုတ်တယ်ပမာကြတော့ဘိုးတော်တရားလို့တောင်းခေါ်လိုက်သေးတယ်တရားမင်းကိုရှ िख ိုးနေကြတာတဲ့အာလော အခုတရားမင်းကြီးကရှ िख ိုးတာဘယ်လိုနတ်ကိုရှ िख ိုးတာလဲတရားမင်းကြီးရှ िख ိုးတဲ့နတ်ကဘယ်လိုနတ်လဲပြီးလိုက်တော့ယောဤတသမတံဗုဒ္ဓောအတ္တမိန်လောကေတတေဝကေအနောမနာမံတထာရံတဏမတ္တမိမတ္တတိမတ္တတိလောကမှာကိုယ်ပိုင်ဉာဏ်နဲ့အမှန်တရားကိုသိပြီးနတ်နဲ့ငွာတော့ဤလောကမှာ အဲ့ဒါဘောလုံးထိရှားတဲ့အမိနာမရှုံးညာနဲ့နာမည်နဲ့မခေါ်ဘူးမြတ်စွာဘုရားကမြတ်စွာဘုရားကသုံးတဲ့စကားလုံးတွေဟာအလွန်မြင့်မြတ်တဲ့စကားလုံးတွေနာဩမနာမဩမနာမဆိုလူမှလည်းပဲအစင်တန်းရှိတယ်နော်အမိမဲ့တဲ့အခါမှာလူတွေပါအစင်တန်းရှိတယ်ဩမနာမဆိုအောက်တန်းကြတဲ့နာမနောမနာမဆိုအောက်တန်းမကြဘူးမြင့်မြတ်တဲ့နာမည်တွေနဲ့ခေါ်တယ်
ยศพี่เอาขอได้กับมาแต่จะมูนีดูเลี้ยมยาเลี้ยเนี่ยทาวีเราขอได้สักลูกนี่เนี่ยต้องนะปะข้าวารุอ๋อตามมาตามบูดารุอะไรหันดารุจะทากันดารุเสียงเนี่ยสักลูกนี่เนี่ยขอตีริลิงอันไหนกันมาสักกูจีบจีบีโร่ลูเรนนั่นไม่แม่เลยกันมา สันนิยนนั่นเป็นนามธาตุสุรบาร์สามีเนี่ยปกุฎิจารณ์นายกาสุนนั่นเป็นอะไรบาร์อ๋อสันนิยนเนี่ยปกุฎิจารณ์ธาตุสุนนั่นเป็นอะไรกรุณาธาตุอะไรบาร์เอ๊ะสามีเนี่ยปกุฎิจารณ์นายกา ปัญดาระนายการุอันนั้นนายก็สาธิตเองเอร่าอุปยระอโนมานามังเอาดันจาระนั่นเองเนี่ยมาขอเลยยศพยากุงาศิคูระบาร์แล้วก็มามีมีสมบุกุมีสมบยากุงาศิคูระเลยเสียดังรักษาโดดโดษาอวิชาสาวิราสีดา ขีนาตัวรหันโดดีนมาดามีมาดีถ้าเป็นรักตัวนั้นโมหะรักตัวนั้นอวิชชาที่กินได้ดีกูเพชรชาบีอาตัวนี้กงคำยานาพิเศษปกุรียานาพิเศษตุ้มยาดีกูงาศิคูระเลยเสียรักตัวนั้นวิเนียอวิชชาตมาดีกมา ติฆาอปัสสายารามะอปมัตตาลุติกรีตินมัตตามิมัตติริรักตัวโมหะริกุเพชาบุรักตัวโตเพชาบุอวิชชาโจรวาบุแต่อยู่ดีจินนิเซมีมันเดียวจินนิเซ จินนี่จะได้ปกุริสิเดดารอตอดาบันตะกรากะนาคะคนากะยิหันดาอะกูว่ารากะตอดาเกมุอวิชชาโจรหวานไหนมุบะมีมันเดียวจินนี่จะได้ปกุริอ๋อเดียจินนี่ได้ปกุริตอดาบันพิบุจินนี่เดกรากันพิบุจินเนนากันพิบุจินเนเอริจินนี่ได้ปกุริกูตีนมัตตามิมาดลิ มาดลิงาอะไรปกุริอุศโคระสุลุรากะพยาอุศโคระยะหันดาริอุศโคระยะหันดาพิเศษองค์จินนี่เลยติขับปกุริอุศโคระถ้าจะจำไม่เนี่ยตัวบดุศโคระสับเชื่อมยาเลยสักอะไรอะไรเราบาดลิกะติดทางฮีกีระโลกาตมีเยดงตะการนมาตติอาบิดีนมาตามีเยนมาตติวาตวาอุตจามี แต่จะไม่ยิ่งโลกมันจะไม่ยิ่งสิขูเรปกุริกะที่เขาเขียนมีอะไรปกุริพิณิเดชโนเลเบแต่จะไม่ยิ่งสิขูเรปกุริกุสิขูบาเรตุเลไลสิขูเรอีหลังวุฒวานะมะข่าวะทิวาราสะตุสัมปติปะกาวันดานมาได้ดัวปะมุขอร์ธรรมารุหีวิเศษดานนั้นจะตั้งเส้นลาบิโร ทุสัมปติลูกขอได้แต่จะไม่ยิ่งหายาสับยาอุศโคบีโร่จะท้าเบอุเลบีจะท้าบอดแต่ตัวเร่แต่ถ้าสิ่งนี้มาตุลาดแล้วการเนี่ยขี้ทว่าส่วนเลยแล้วการเนี่ยทว่าการนี้ที่รู้สึกคู่ตัวบ่ได้เจนนี่ได้คู่ลูกท่าก้าวแต่เดาไม่สวยแล้วป่าวยิ่งอุเลบีแล้วชีวิต แต่ในกองเนี่ยเจนเด็กคู่เอ๋บกุศลเดียดีกันเราได้ยินทำไม่ยี่แต่จะไม่ยี่สันนุ่มนะแต่ก็สกุลนั้นมาตัวมาพบยาเรื่องอะไรนอกจากนั้นเสียมยาวเสียมยาวตัวมาเราตั้งก้าววันนั้นตัวดาลูกคอร์เอร์เลดีจูรุเอ๋ปมสัญญาดูเลยเชื่อว่าจะไม่ยี่อ่ะมาดริอุสิกายเน่
Adani Mienta Tong, Gara Yatao, Bimu, Uyen Trapu, Kaino, Madaria, Gong Pinsen, Bidega, the Jamins, Easy, Trembore, Eri Kama, the Jaminia, Wiz, and up Yatagandi, Sin Labido. Leo Chi Bido, Jahandangari, Ushikore. Ada lu sekura ko, mana dia mili? Dan hi eti nama dia, budi dihati ya nara, nimoka kunapan midi kobi pada, tamapita, kenyuti ta, pihayati nagara na wadawa. Asara itina bhuhi tadu noma wasodawa. The Jamina Padavira made it, no? Tahi iti, adivaro, padu shikore ludu, mabioro. Luri sura. Lubi ulana bido shikoniro. Lubi luriha, pudi diha taya nara. Luria Kanakua, Amadama Bode Nane Pido Leve, Luria, the red D. Vido Buyaraso, making one Emma Leve Amadama and Namagone Niama Gola Sella, Nibima Buila, Elajo Pudidiha Kanako Botema Mane Duro Sushi Nabotega Laudove. Gabi bonnet and Gabi Nagone, Locally Jada Lue. Luia Kanagoa, Luria, Muera, Adue. Nabot him, I love Mui the Lue, Luria. Di Muipala and the Alevet, Damian need him, which I need in the Yam, of who? Amadama, Nansor and the Abside. Elemu Luria, Budidi, there. Bode Kanako. Muipala and Namaleve, Miram. But Dambia move, boy and leading Dambia on Luluyare, drink up, yet and bonus. The Rosalus. Nip Moka, Kunabam, made the Luri had a gaggle. Boson and needed Tema. Any tear need Twelagaya Bido. Kobe Bada the Mabida. Salone, Modete. Era de ne Luria, Miran Savido, Modet Nijare. Erilu Lurigo, Kainu de Dam, Bihayati, Nagara na Wadawa. Erilu Ludarigo, Papilu Mianoni Araro. Nadi Jaro, Erilu Muira Mofudrua, Pwagene Bola Rasro, Danam Yam Yam. Nier and Dru Kanago Manjibadam Shiv. Naya Kanago Manjibab. Tamu Naga, Eina Les House Yamlu, Dwindle Let House Yamlu. Through Kanagoa, Nijim Shu Nambian Lady. Not the illusion, there be no other Rubyota. Ralluri Kanago, Nakanago, Dujao. Tajamuru, Luri Kanagoa, Madama Ninuane, Eddie. Eri Ninuane Kanago, she did Luriu. Pajon, the boy Javiro, Eliza, lower the lay. The ladies are. Asara idina bhuhi dandu noma wasado. Pacha Ludaga Pilare Jahani Duroye Chin Shikurai desure Chin Pale Pacha Duru Shikurai Show you send in a gin Shikuja the Atacuma Shu Ananda Gale Sure Muido Aleve Surema about him. Wheeler up here. Piro leve, can I go a bone near? Ero druye a chin, parle, patch on the room, you know the lays. The Jaminia era up here. It done did them be her ya me and Nagara, not motherly. Shama gama, begamandi, and Nabeka was undidy.
ရှာနေကိုငါပါလှုပ်လေးစားတာတော့ဆိုလို့ရှိရင်တဲ့သူတို့ဟာဒီရွာကထွက်သွားလို့ရှိရင်ဘယ်တော့မှပြန်ပြီးတော့တွေ့တာနေတာမရှိဘူးတဲ့တခါတည်းထွက်သွားကြတယ်အိမ်ကထွက်သွားတာသူတို့တခါတည်းပဲရတဲ့ပန်ရဟန်းဟုတ်တာတော့ဘာမျိုးပြောလဲနော်ရတဲ့ပန်ရဟန်းဟုတ်သွားကြတယ်ရှာမကမ္မပကမန္တိအနပိခဝဇန္တိတိ တော့ဒီအင်္ဂါနေထွက်ပြီးတော့ရဟန်းပြုသွားရင်ဒီအင်္ဂုပြန်ပြီးတော့ဟိုပိုင်ဆိုင်မှုနဲ့တာယောစင်းနဲ့ပြန်ဝင်တာမရှိတော့အမွေနဲ့လည်းသက်ဆိုင်မှုရှိတော့တာမဟုတ်တခါတည်းစွန့်လိုက်တာနော်အဲ့ဒါလို့ဆိုလို့တခါတည်းစွန့်ခွာသွားသူတို့ဟာရဟန်းဘောင်ဝင်လိုက်တာနဲ့တပြိုင်နဲ့အားလုံးကိုစွန့်လို့ပြီးသားဖြစ်သွားတယ်တဲ့အဲ့ဒါတစ်ချက်နတိတံကုဋ္ဌိ ကုဋ္ဌိဩပင်တိနတိတံတေကတခုတံကတခုကုဋ္ဌိဩပင်တိသူတို့တွေဟာဘန္နာကြည့်ကြတဲ့မှာလည်းပဲကိုယ်ပိုင်ဥစ္စာတွေကိုသိမ်းထားတာမရှိဘူးမနဲ့ရှင်းတော့ကရဟန်းဖြစ်တယ်ဆိုတာတပိတ်တလုံးသင်္ကန်း၃နဲ့ပဲနေကြတယ်ပိုက်ဆိုင်တာဘာမှမရှိကြဘူးတပိတ်တလုံးသင်္ကန်း၃နဲ့ မြန်ဆောက်လုပ်တာလည်းကြောင်းတန်ခိကကြောင်းကနေ့ခင်းနဲ့တော့အကုန်လုံးမတူးနိုင်ဘူးပေါ့နော်ရှေ့ခေတ်ကအဲ့ဒါလိုပဲနေတာပိုင်ဆိုင်မှုဆိုတာတပိတ်တလုံးသင်္ကန်းသုံးနေပဲဘယ်သွားတော့တာပဲရှိတယ်သွားစရာရှိရင်ဒါပဲလွှဲသွားလိုက်တာဒီမှာထားခဲ့ရမယ့်ဟာမရှိဘူးသိမ်းထားရမယ့်ဟာမရှိဘူးဒီကနေ့ခင်းနဲ့တော့ကွာသွားပြီအဲ့တော့ နာတိတံကုဋ္ဌိဩပင်တိကိုယ်တော်နဲ့မှာပစ္စည်းဥစ္စာကိုသိမ်းထားတာထဲ့ထားတာမရှိဘူးတဲ့နတ်ကုန်ပြီနတ်ကလောပြီယံထမင်းအိုးထဲမှာခြိုင်ထဲမှာအစာသူ့လောင်းထားတာမရှိဘူးတဲ့ပရိနိဋ္ဌိတမေတ္တာနောပရိမိဋ္ဌိတပရိနိဋ္ဌိတပရနိဋ္ဌိတမေတ္တာနာဆို ပရနိဋ္ဌိတဆိုတာသူများတွေလှုပ်လို့ပြီးစီးနေတဲ့ထမင်းကြက်ပြီးသားထမင်းလို့ဆိုလို့ပရနိဋ္ဌိတသူများချက်ထားတဲ့သူများချက်ထားတဲ့ထမင်းကိုအေသနာရှာကြတယ်ဆွန့်ခန္ဓာပြောတာပရနိဋ္ဌိတမေတနာအစင်းစင်းချက်ပြီးသားထမင်းကိုအစားအစာကိုရှာကြတယ် တေနယပင်တိသုဝတာသူတို့ဘာချက်ထားတာဘာလူလူကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေအဲ့ဒါနဲ့ပဲဘဝမှာမြတ်တာကြတယ်အဲ့တော့ယဟန်ရဲ့အကျင့်တရားကိုသူပြောပြယဟန်ရဲ့အကျင့်တရားသူကအိမ်ကထွက်လာတဲ့အခါဘယ်တော့မှမပြန်ဘူးတဲ့အပိထွက်လာကြ သူတို့မှာပစ္စည်းကိုသိမ်းထားတာမရှိဘူးတဲ့ခေါ်တော့မရှိဘူးအိုးထဲမှာထမင်းကြိုင်ထဲမှာအစားအစာတွေတူလောင်းထားတာမရှိဘူးတဲ့ချက်ပြေးသားအစဉ်အဆက်ဖြစ်နေတဲ့အစားအစာကိုပဲရှာကြံပြီးတော့အဲ့ဒါနဲ့ပဲမြတ်တာကြတယ်တသလုံးအဲ့ဒါလေးပဲစားကြတယ်လို့ဆိုလိုတယ်ရတာပဲစား တော့မြတ်စွာဘုရားသာသနာတော်မှာပထမဆုံးကအဲ့ဒီပုံစံနဲ့နေတာနောက်ပိုင်းကျတော့မြတ်စွာဘုရားကိုယ်တိုင်ကပဲဒီကပိယကုတိဆိုတာခွင့်ပြုလာရတာရှိတယ်ပေါ့နော်အန်တောပက်ကတမ္မပက်ကအန်တောဝုတ္ထဒါ အဖွဲ့အစည်းမှာကြီးမားလာတဲ့အခါကျတော့အဲ့ဒါကိုသွားပြီးတော့ဒီစာကိုကြည့်ပြီးတော့သွားပြီးတော့ပြစ်မတင်နဲ့အဖွဲ့အစည်းတွေကြီးမားလာတဲ့အခါကျတော့ဒီလိုဖြစ်တယ်ဒါကုသနာအရာကိုလုံးလို့ရတယ်ပေါ့နော်သို့တော့မြတ်စွာဘုရားနောက်ပိုင်းကျတော့ခွင့်ပြုလာတယ်ဖွဲ့အစည်းကကြီးလာတော့ကြီးလာတဲ့အခါမှာထာဝရမိခိုးကိုလည်းခက်လာတယ်ထက်လာတော့တခါတည်းရန်ကျတော့
อสายิสาชาบะเรขิมิวจုံน่ะမျိုးတွေရှိလာတယ်အဲ့ဒီခါကျတော့အစာပြည့်ရင်ငတ်တာဖြစ်တတ်တယ်အဲ့ဒါကြောင့်မြတ်စွာဘုရားနောက်ပိုင်းကျတော့ចောင်းထဲမှာသူမိသိသိခွင့်ဆိုတဲ့အန္တောဝုဋ္ဌကပိယကုတီလို့ခေါ်တယ်ဘုန်းကြီးတွေထားလို့ရအောင်ဖះဥပရိယခွင့်ပေးထားနောက်ပိုင်းဥပရိယလျှော့ပေးတယ် ဘာလို့လျှော့ပေးတာတော့လို့မေးလိုက်ရင်သာသနာပေါင်းပထမဆုံးဝင်တဲ့အချိန်တုန်းကကုတ္တရာကိုကျင့်ကိုကိုနေတာ။နောက်ပိုင်းရောက်လာတဲ့အခါမြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေကိုထိမ့်သိမ့်မှုလိုလာတယ်။ဟုတ်ထိမ့်သိမ့်ဆောင်ရှောက်ဖို့ဆိုတာကြတော့ခုနလိုနဲ့သာဝရမဖြစ်တော့အဲ့တော့ထိမ့်သိမ့်ဆောင်ရှောက်မှုကိုလေးပေးလာဒီစာပေတွေကိုသင်ယူမှတ်သားပြီးတော့ ထိမ့်သိမ့်မှုဆိုရယ်ပရိယတ္တိဆိုတာပေါ်လာတာဒါဖယားလက်ထက်ကလေးကစာပြောင်းလဲလာတာเนาะခုမှပြောင်းတာမဟုတ်ဘူးတချို့ကထင်းတယ်ရှင်းတော့ဘုန်းကြီးတွေသင်္ကန်းသုံးတဲ့သဘေးတလုံးဆိုမနေ့စာသာသနာတော်စတဲ့အဲ့ဒီတော့ပဲမြတ်စွာဘုရားကိုယ်တိုင်ကလည်းပဲစာသင်မှုမတိုက်တော်မူရှိပိုင်တော့ရှမ်းဖြစ်လာလို့ရှင်မင်းသီလရှိပါစေ အင်းဒီကိုထိမ့်သိစေကမြတ်မြတ်မပြောနဲ့တော့ရကြောင်းမှနေနောက်ပြီးတော့မှန်ကန်တဲ့အမြင်ရှိပါစေဒီငါးခုကိုအန္တကဝိဉ္ဒသုတ်မှာသာသနာ့ဘောင်ဝင်လာတဲ့ခုတော်ကိုအဲ့တိုင်ပဲတိုက်တွန်းနော်သီလနဲ့ပြည့်စုံအောင်နေအင်းဒီကိုထိမ့်သိစောရှောက်တတိနဲ့နေပြီးတဲ့အခါမှာစကမြတ်မြတ်ကြီးမပြောနဲ့ တော့ရကြောင်းမှနေမင်္ဂနဲ့အမြင့်ရှိပါစေဆိုတော့ဒီငါးခုကိုသင်ခိုင်းတာပဲသာသနာ့ဘောင်းဝင်လာရင်အဲ့ဒီငါးခုသင်ခိုင်းတာဒါရှိပိုင်းမှာနောက်ပိုင်းကျတော့အဲ့ဒါလိုမဟုတ်တော့ဘူးသီလနဲ့ပြည့်စုံအောင်နေမြတ်စွာဘုရားဟောတာတဲ့တရားဓမ္မတွေနဲ့ပတ်သက်ပြီးဘုသူတ္တရှိအောင်သင်ဆောင်းထားမတ္တနာယူထားသီလပြီးရင်တုဒ္ဒပြီးတော့မှခေါ ကျင့်စဉ်တွေကိုသွားတယ်။ဒါပြောင်းလဲလာမှုပဲ။အဲ့လိုပြောင်းလဲလာမှုတွေရှိတယ်။ဝိနည်းမှလည်းပဲအဲ့လိုပြောင်းလဲလာတာ။ဒါတော့ပထမဆုံးကပုံစံနဲ့နောက်ပိုင်းဖြစ်လာတဲ့ပုံစံဟာဘယ်ဟာပဲဖြစ်ဖြစ်ပြောင်းလဲစွာရှိတယ်။နော်။မြတ်စွာဘုရားရဲ့ဥပဒေတွေကလည်းပဲဟိုတည့်ရသေးမဟုတ်ဘူး။တည့်ရသေးမဟုတ်ဘူး။ပြီးတော့ဘုရားပြည့်ညတ်တဲ့ဥပဒေတွေကချုပ်ချယ်တဲ့ဥပဒေမဟုတ်
ဒီဝိနည်းစည်းကံတွေဟာတဲ့အလုံးကလက်ခံနိုင်တဲ့ဟာဖြစ်ရမယ်ဒီစည်းကံတိုင်းလိုက်တာလို့ရှင်လွယ်ကူမှုချမ်းသာမှုပဲဖြစ်ရမယ်တင်းကြပ်တာမဟုတ်ဘူးစည်းကံပြတ်တဲ့ပုဂ္ဂိုလ်တွေကိုတော့နှိပ်ကွက်ပြီးသားဖြစ်ပြီးတော့စည်းကံမြတ်လို့တဲ့ပုဂ္ဂိုလ်တွေအတွက်နေလို့ထိုင်လို့အမတမ်းအဆင်ပြေ မြတ်မောင်ခေမှာကြုံရမယ်အာနိယရီကိုကာကွယ်ပြီးသားဖြစ်ရမယ်တမလုံးဘဝမှာကြုံတွေ့ရမယ်အာယုကာကွယ်အာနိယရီကိုလည်းပဲဖယ်ရှားပြီးသားဖြစ်ရမယ်မကြည်ညိုသေးတဲ့ပုဂ္ဂိုလ်ကြီးညိုလာစေရမယ်ကြည်ညိုပြီးတဲ့ပုဂ္ဂိုလ်ကြီးမကြည်ညိုဆိုတာစိတ်မဝင်စားတဲ့ပုဂ္ဂိုလ်ကြီးစိတ်ဝင်စားလာမယ်စိတ်ဝင်စားပြီးတဲ့ပုဂ္ဂိုလ်ကြီးပို့ပြီးတော့စိတ်ဝင်စားလာတကယ်သူတော်သူကောင်းတ
Eri musa che chapi roma teka wuri upienya tapia. Ke lai te fibi piang lagere. Na ku te jamini piora shi benga hari upiora. Ero na benga la reka jaro. Yeso piaga. Ando wota chaune ma ve sadau di tu mi kwensa. Kwini sikanya kwimpiu lare. Ando peka chaune ma rin chek kwen. Kuke poi jauni sunda jau lobi jau ma ve chek sanya. Era go sane ma nyi wudu dama bione sare kwimpiu bida era ria. No? Ma di yin bio mi dade bo luria. No deka. Tamam peka. Takadi anjaro songka lumiau, kabiya gale sei mi chayau,
ကပိယချက်ခိုင်းရင်သူပဲစားသွားတယ်ကိုရော်ရီမကြွေးဘူးသူလည်းစားတာဟုတ်အဲ့ဒီတို့ခါမျိုးကြရဟန်းနေရကပိယမခိုင်းတော့သူတို့ကိုယ်တိုင်ချက်စားအဲ့ဒါကိုတာမန်ဘက်ကလုပ်ခေါ်တယ်ဒါမို့နိုင်ငံညာရောင်းနေတဲ့ကိုရော်ရီဟာတခါတခါကြတော့သူတို့ဘာဒီချက်စားတယ်ချက်မစားလို့ရှိရင်ဆွမ်းကလို့မရဘူးဆွမ်းကလို့မရတော့အဲ့ဒီ၃မျိုးမြတ်စွာဘုရားခွင့်ပြုတာရှိတယ် အန္တောဘက်ကကျောင်းထဲမှာချက်ခွင့်ဒါကပိယနဲ့ချက်တာတာမန်ဘက်ကကိုယ်တိုင်ချက်ခွင့်အန္တောဝုဒ္ဓါကျောင်းထဲမှာစားစရာတောက်စရာတွေသူ့မိထားခွင့်ဆိုအဲ့ဒီအချက်၃ချက်ကိုဆွမ်းခံလို့လွယ်ပြီဆိုရင်တော့မြတ်စွာဘုရားဒါတွေမလုပ်ကြနဲ့တော့ဆွမ်းခံလို့ခက်ပြီဆိုတဲ့အရာတွေသားကြတော့ဒီတိုင်းခွင့်ပြုထားတာရှိတယ်ပေါ့နော်ဒါမို့နိုင်ငံညာနေတဲ့ဘုန်းကြီးတွေပါလေဆိုလို့ရှိရင် သူကိုချက်စားကြတယ်ချက်စားတယ်ချက်စားတယ်ဆွမ်းခံလို့မရဘူးလေတရားတော်မှာရှိလို့လာပို့တဲ့ဘုန်းကြီးတွေတော့ချက်စရာမလိုဘူးပေါ့အဲ့တော့အဲ့လိုခွင့်ပြုချက်လေးတွေရှိလာတယ်နောက်ပိုင်းကျတော့ဒါပါဘယ်လို့မြတ်စွာဘုရားခွင့်ပြုလာတာတုန်းဆို ကိုယ်ကိုယ်တိုင်တရားသိပြီးတော့တရားတို့တရားမြတ်ရသွားတဲ့ပုဂ္ဂိုလ်ကမြတ်စွာဘုရားရဲ့အဆုံးအမသာသနာတော်ကြီးရရှိတည်တံဖို့မထိန်နိုင်ဘူးလေရရှိတည်တံဖို့ကြတော့မြတ်စွာဘုရားကိုယ်တိုင်ကငါမရှိတဲ့နောက်ငါပညာခဲ့တဲ့ဓမ္မငါဟောခဲ့တဲ့ဓမ္မငါပညာခဲ့တဲ့ဝိနည်းရသည်မင်းတို့ရဲ့ဆရာဖြစ်မယ်ဆိုတော့ပြောထားခဲ့တာရှိတယ်အဲ့ဒီဓမ္မဝိနည်းရတည်တံဖို့အတွက်ယဟန်နေတို့အပ်တယ
Tita mu dwe di yani. Chani si ni ame. Eri si bu dwe. Yasabya. Chini di pi gaya da wo. Paulo rozu dhamma suraga. Poku neve te saunlu yara wo. Pelu poku ne te saunra rozu. Siya lo de poku at pegu tembi. Piyin siya ga ti doa. Aita besi. Aita yao piang pi gaya. Lesen kange. Eri dhabe ga dhaka tu dhabe go tembi. Lesen kange. Piyin duwa ti doa. Nau dhaka tilo be siya dhabe sese tembi biro. Siya duriya ti doa. Tita ya ga kulu lesen kange di dhwa chong. Kani ti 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 ari si ni ra alu piora. Eri lu pshipu dhwe. Nyasab ya ga ubri si kani di chwari piang pita. Piang pita. Rodiyaruma dikdamu ha, madama yi jiri surau biyara. Paulo rung solusin. Sharana tai jita ku ha, miyebo ma piyau po ha, yi jiri. No, tai tega pisiyo sari shire, todo tai nyong ma piyau po lure, tai nyong piyau doyen shadwe ro ma mokdo. Ero miyaso biyaya diyarori ha, tai nyong ne aladran ture po. Paya Pinyak Neiban Sure Yerana, Megan Shibha Sure, Tuchare, Medlidan, Puliran Sure, Tegye, Anitara Sire Diyari Gu, Pelu Dwabi, Pelu Shabi, Pelu Yanai Ne Sure, Anyoha Amdama Yejiri. Arama Piyao Delu Sin, Shabu Itwinai Ne, Tri Deva Piyora. Era Jau Piyya Priya Di Ten Lu Piyora. Tenle Ten Chin Le Chin, Erilu tina ne pada biro. Tiaru diamnya maya dire buku tina ha. Kau no tina ne pshide, ma kau no tina ne pshide. Langkadu pamasa. I tiaru ya tuare buku tina jaro. Tua panda karika priyati. Tu nene acin siya melurau tua ting-ting mu ting bira. Shana buku tina jara duga tindai mu tina. Panagari ka priyati. Channe buku tina jara nitrana priyati. Mamangangan mahude buku jara alakadu pama. Mui pamada pene mui gu. Kagani toa pane, abiyani pane suya mui kailu tina. Eram yulu matintate. Tinyu dekha ma, tinyu mu ma mangkang lo shi.
ti tadi jenga ni piambiro go doka pire no ten lu tala e doka pire era jamu leri si aro ye doka soma ra si do ta bai jong jessa ya yo ne kepa la ta bonya te ma na a pio tan ne sura eri te chulu ria o sali ta bai na bai lu jet ta biro era ho phom mong ne pio ne si ja de bo no ကိုတိတဲ့စာပိုက်ကလေးကိုရွတ်ပြီးတော့အဲ့ဒါလို့ပြောတာမျိုးတွေရပိဋကအဆွဲထောင်းနဲ့အပေပေါင်းဆင်းရလိမ့်လေးဆိုနေကုံဆောင်းတော့မရဘူးစာနဲ့ဆုံးပဲခြားရဲဟာတွေအဲ့ဒီတိတဲ့ရှိတယ်နော်အဲ့ဒီတိတဲ့ရှိနောက်ဆုံးကပိဋကအဆွဲထောင်းနဲ့ဆိုတာပိဋကအဆွဲထောင်းနဲ့ဆိုတာကိုရတဲ့ပိဋကလေးကိုရတဲ့စာလေးပေါ်မှာ ကိုကိုထင်ကြီးပြီးတော့မာနာတွေဖြစ်လို့ရှင်အဲ့ဒါပိဋကအဆွဲထောင်းနဲ့လို့ဆွဲထောင်းတော့ကိုကိုကိုပြန်တတ်မိရဖြစ်တယ်ပေါ့ကိုကိုပြန်ဖြတ်စီပြီးတာဖြစ်တယ်အဲ့ဒီအဓိပ္ပာယ်ကိုပြောတာเนาะအဲ့တော့အခုဒါယန္တန်ငါတွေနဲ့ပတ်သက်ပြီးရှေးပိုင်းမှာနတေတံကုဋ္ဌေနတေတံကုဋ္ဌေဩပင်တိကိုရောင်းထဲမှာပစ္စည်းမထဘူး နာကုန်ပြီနာကလောပြီယံစားရတောက်စရာတွေထမင်းအိုးရဲတို့ခွက်ထဲတို့ထဲထားဘူးပြဏိဋ္ဌိတမေတ္တာနာတေနာယပင်တိသုဘတာဆုဆုမလွယ်တဲ့ယံနေဟာအစင်းသင်ချပြီးသားအစားစာဟုတ်ပဲရှာပြီးတော့အဲ့ဒါနဲ့မြတ်တာကြတယ်တဲ့သူမန္တမန္တိနောထိရာတုန်နိဗုဒ္ဓသမန္စရာ เทวาวิรุฑาอตุเรหิปุถุมิสสาสามาตะลีปัญญาရှိတွေဆိုတာတကယ်ကိုကောင်းမြတ်တဲ့အသိဉာဏ်နေနဲ့တိုင်ပင်ပြီးတော့เนาะညင်ညင်ညွတ်ညွတ်မြတ်မြတ်တာတာနေပြီးတော့အတန်တိတ်တိတ်ဆိတ်ဆိတ်နေကြတယ်စကားကိုဟောင်းဖောင်းဟောင်းဖောင်းပြောလို့မရှိကြဘူးเนาะเทวาวิรุฑาอตุเรหิ ပုထုမစ္ဆာသမာတ္တိမာတ္တိနတ်တိဟာအတုရာတွေနဲ့စံကျင်မဲ့ဖြစ်ကြတယ်အတုရာတွေနဲ့စံကျင်မဲ့ဖြစ်တယ်တဲ့အဲ့ဒီနတ်တိနဲ့အတုရာတွေဟာအတွေးခေါ်အယူဆခြင်းကမတူကြဘူးမတူတော့စံကျင်မဲ့ဖြစ်ကြတယ်အဝိရုဒ္ဓဝိရုဒ္ဓေတုအတ္တထံတေတုနေဗုဒ္ဓသာရဏေတုအနာတရာတာတေနမတ္တမိမာတ္တိ နောက်ဆုံးသူပြောလို့ရင်ကတော့ယသောဗျာရဲ့တပည့်ယဟန်နေဆိုတာတဲ့အဝိရုဒ္ဓဝိရုဒ္ဓေတုတဝုနဲ့တဝုစန့်ကျင်ပဲယံဖြစ်နေတဲ့အထဲမှာသူတို့ကမစန့်ကျင်ဘူးတဲ့ဘယ်သူမှမစန့်ကျင်ဘူးဒေါသနဲ့မစန့်ကျင်မေတ္တာနဲ့နေတယ်ဆိုတဲ့အဓိပ္ပာယ်ကိုပြောတာနော်အဝိရုဒ္ဓဝိရုဒ္ဓေတုအရှုပ်ထဲမှာရှင်းအောင်နေတယ်စန့်ကျင်ဘက်တည်းအတွင်းထဲမှာအဆင်ပြေအောင်နေတယ်ဒီအဓိပ္ပ
Niroda, Baduguma, Massanjim, Baduguma, Matakai Chavuri. Ada, Tandi, do Nebuda. Baduguma, no. Chitan Katari, Malopene. Yin Yin Chanya, Nijarare. Nada, Nidu, Nadana. Swellan Shide Boguri, Daiwa Madura, Swellan King in Nijare. Din Madami, Madari. โอ้สัญญะเมลุเตปกุรีเดมาสัญญะเนอไตวัยเนมามะสัญญะอ๋อนี่เดเนาะอภิเดณีชื่อเดไตวัยเนมาเญญจันสว่านี่เดเนาะตรัตตมุชื่อเดไตวัยเนมาตรัตตมุเก็งๆนี่เดอะนี่ปกุรีโหงาชิโคราอะเด้ดุษีโหลเอรมรณียะติฏฐาหิกิระโลกัตตมัย ชีตนตกะนมัตติอหังปิเตนมัตตามิชีนมัตติติวะตวะอุตจามิตจามิชิโคเรปกุริอโลกะมาเอมะตะมะเมญญะเตปกุริဖြစ်တယ်ဒါကြောင့်မို့ကျွန်တော်လည်းပဲအဲ့ဒီတจามิชิโคเรปกุริကိုရှิโคပါတယ်ဣရာဝဒဝနာမကဝါတေဝရာစွာသူစံပတိဘေကုတံကနမတ္တိတဝါပမှုခောရထာ လူလောကမှာရှိတဲ့တာမန်တမှုတိတန်ဃာတွေကိုရှ िख ိုးတဲ့သဘောထား။နော်ခုနကတော့ယန္တပုဂ္ဂိုလ်တွေကိုရှ िख ိုးတယ်၊တိခ္ခာပုဂ္ဂိုလ်တွေကိုရှ िख ိုးတယ်။
Aku tama purusin yahanego, shihandangareko tu shikore, shikobiro, shatabeko uli, uli biro yatabo deto abi. Uyen jiwo tradware. Taga di nase miau tau dama, pobiatare cheba. No, pobiatare cheba. Now, don't then the cool out of arrows. The set dim yell, don't then sit the water, don't that. Did ever bar and say alone the long will you be name beta. Sit the water, so chat out with you. Now, remuse your own jaw mother in the net chima. That the jamming good and he as he yell laddie. Shall I be the mess of yahoo? Should they got a wap you beat up, but they yet. Madaya biru the jamming of Yasavya go shouting. Eragum Yasavya pshira. Kaindu Siddhwa dukhan deity. Kaindu Siddhwa natosadi. Kaitadu ekata mata watan rose di korma. U korma shinom yapya. Kaindu Siddhwa dukhan deity. Peya go pshatalu shi. อ๋อเปยยาโกผัดตอกผัดซี้ไปรู้สิฉันน่ะกูฉันน่ะไอ้หยาบาตะเลยอีฉันๆไอ้หยาบุไอ้เด้สร้าอ่ะหลูดิมาโหอีฉันซုံးอฉิงกูပြောล่ะโหไอ้ถ่าตะคูเด้เนี่ยပြောပြောรู้ยังไม่เข้าผู้มาเนาะเก็นตุสิทธิ์ตัวทุกขันเตติสอไอ้เด้เฉิงมาดิฉันน่ะบัวปู่เยจิดาหมดเออ ฉันจะได้เนี่ยได้เลยลูกไม่รู้ยังไม่เนาะเปยยาโกผัดซี้ไปฉันจะได้เนี่ยได้เลยไม่กลัวตลอดทุกขันเตติฉันจะได้ไอ้ยาได้เลยลูกนี่ก็ใส่เยบิสวยไอ้เด้เฉิงมายောက်ละได้ยาเนี่ยใส่ปู่เสียอะไรก็ไอ้เด้เฉิงมากองสู้ยောက်ละทีเป็นเฉิงเนาะหัวดีอ่ะเนี่ยไม่นี่จ้ะเลยเอไอ้ยาได้ဝင်มิสวยกองเนี่ยมาอชูๆဝင်ล่ะพี่တော့ ใส่ปูเสียอะไรย่อบาอะไรย่อกองอะไรมาเนาะแล้วฉันน่ะซะไอ้อะไรลูกไม่สู้ไหนเนาะเนาะเอาเนาะ6เดือนซะไอ้ไอ้เด้เฉิงมาลาพี่แล้วเอาเสร็จทาไปตีจ้ะทีนี้เฉิงก็ไม่เปี่ยวนี่จ้ะล่ะนี่เอ้อแล้วจังหมดไอ้เด้เฉิงมานิดๆชัยๆไอ้หยาบุด้วยพากูเผชาอ่ะมาเลยเก็นตุสิทธวานาทศดี เปยยาโกเผชาลุษิไม่สู้ยังยาตะเลยสู้ยินตอกะไม่ผิดยาตะเลยกิตตตุเอกัตตมัตตวะตังโรสิติขอรมาเลยเปยอะยาเปตยาตะคุโกผัดซีเผชาปิดถาโกอศีกรมะนิดะปาตะเลยเมกอนตมบกเปยเนาะเมกอนตมบกโกเมสวะยากะผิดเลย เราเมฆงาต้องบุกพิเศษไปไหมลูกพี่ทุกท่านเราตะคู่เลยเว้ยกอดันเสด็จว่าทุกขันติดดีอันนี้ดรอดาอุเปเชเมสุยเนี่ยเมียฉันจะได้เอี่ยมเลยลูกเรียกกูดรอดาเนี่ยกูเอ็มไม่เปลี่ยวจ้าไม่จีบนัดอะไรส่วนลูกว่าเอ็มไม่อยากหรอกไอ้นี่ไม่จีบนัดดิพี่ดรอดาเช่นเนี้ยมา อันนี้ดีเลยเนี่ยดรอดาพี่เอ้าโกดาลูกขอเลยใส่โซนี่เลยโกดาถ้าเราดีเนี่ยก็โกดาอุดิกาทาวีหรอขอละรากันเนี่ยเลยเว้ยเอี้ยเปี้ยมาเว้ยดรอดาเนี่ยเลยเอี้ยเปี้ยทาวีเนาะทุกช่วงนี้อาจจะเราอารมณ์กินดีตาลีไม่ใช่ละปุ๊บพี่เราเอี้ยเลยปุ๊บดีเนี่ยมาเราดรอดาอุดิกาทาวีเนี่ยสมัยขอเลยลูกเอลูกมาโกดาเสด็จว่าทุกขันดี อเมดรอดาโกเผชาနိုင်มาสิ่งนั้นอีจังสว่าไอ้อย่ามาဖြစ်တယ်โกฏันสิทธวานัตโตสติอเมดรอดาโกเผชาနိုင်มาสวยตัวกะไม่ยอมมาဖြစ်တယ်โกฏัตตะวิตตมูลัตตะมะตุระกัตตะวาตวะเลยสิทธิ์ซูเลยสร้าหาสิทธิ์ซูเลยหาอฉีกันกะอฉีกันกะรอวิตตมูลาสร้า วิตาสระเสกมูลาสระอเม
ဝိသဗူလာဆိုအခြေခံကမကောင်းဘူးတောတာဖြစ်ခြင်းရဲ့အခြေခံကဝိသဗူလာအစိတ်ကိုအခြေခံတယ်အမြင့်ကဆိုလိုတာကအမြင့်ကအစိတ်ပြင်းတယ်အဖြာကချိုးတယ်အမြင့်ကအစိတ်ပြင်းပြီးတော့မတူရကတဝါတော့အဖြာကချိုးတယ်ဆိုဘာပြောတာတော့ဆို စိတ်ဆိုးတဲ့အခါမှာစိတ်ဆိုးတာကတော့အမှမကောင်းဘူးမကောင်းတာဖြစ်တာမှန်တယ်ထိုင်မဲ့လူတယောက်ဟာစိတ်ဆိုးပြီးကိုယ့်ကိုချင်တဲ့အာဒီကောင်ပြောလိုက်တာမလှုပ်တော့ငြိမ်းသွားတယ်ပေါ့ကိုစိတ်ဆိုးလိုက်လို့ဟိုတယောက်ကအရှုံးပေးတယ်သူကတော့ကြတယ်သူကသူအောင်းနိုင်သူကြီးဖြစ်နေဩကလေးတွေပါလေဆိုဒေါသထွက်အမိဖေကချော့ကြေးသွားဗျာအချင်းချင်းရမ်းဖြစ်ကြတယ်ပြီးတော့တယောက်ကရှော့ပေးလိုက် ဒေါသဆိုတာအခြေခံကတော့မကောင်းဘူးဒေါသဖြစ်တဲ့အချိန်မှာအကုန်ဖြစ်နေသို့တော့ဒေါသဖြစ်ပြီးတဲ့အခါမှာတော့မထူးရက်ကတာစိတ်နှမှုလေးတွေဖြစ်လာတယ်အဲဆိတ်ဆိုးမှုတွေလူတွေသိပါလေနော်အပိဒတ်လေးတော့သူကကောင်းတယ်လို့လို့လို့ရှိတယ်ပိဒတ်လေးကောင်းတယ်ဆိုဒေါသဖြစ်ရင်အေးချမ်းသွားပြီးတော့ လူတွေတခါတခါရံဖြစ်နေတော်တော်ရည်ရည်ကောင်းနေနော်သူတပည့်ပမာရိရံဖြစ်တာလည်းရှိတယ်အနောက်တိုင်းကလူတွေရံဖြစ်တာလည်းရှိတယ်နောက်တိုင်းကလူတွေရံဖြစ်ရင်ဆဲကြတယ်ပလာတီဟဲဆိုတာနေဆဲပြီးတဲ့ခါကျတော့စိတ်ကပြေးသွားတဲ့ခါကျတော့ဟန်နီရူပါလို့ဖြစ်ကုန်ပြီနော်အဲ့ဒီလိုတွေဖြစ်တယ် အဲ့ဒါမထူးရက်ကအပိသက်လေးတော့ချိုးသလိုရှိတယ်ပေါ့ဆုံးသတ်တော့ချိုးသွားတယ်စတော့ဒါဖြစ်တဲ့အချိန်မှာတော့ဆိုးတယ်ပြီးရင်ချိုးသွားတယ်မျက်နှာလည်းချိုးသွားအကုန်ချိုးသွားတယ်အဲ့ဒါပြီးပြီဆိုရင်အဲ့ဒါကိုရည်ညွှန်းပြီးတော့ပြောတာကောဋ္ဌတဝိသမူလတ္တမထူးရက်ကတဝါတဝါအစိတ်ပြင်းတဲ့အချိန်အရင်ကအကြောင်းရှိပြီးတော့အဖျားချိုးမှုရှိတဲ့ အမြဲဒေါသကိုပယ်ဖြောက်ခြင်းကိုသူတော်စင်တွေကချီးမွမ်းကြတယ်။ဒါကြောင့်ဒေါသဆိုတဲ့အမျက်ကိုဖယ်ရှားပစ်ခြင်းဟာဆိုရင်တော့ကမဖြစ်တော့ပါဘူး။ဒါလေးဖြေတာ။တရားမင်းကိုအဲ့ဒါလေးဖြေတာ။အတ္တိယကတခြားသုတ်တန်တွေမှာလည်းရှိပါတယ်။ဒီမေကုန်းနဲ့ဖြေတခြားသုတ်တန်တွေမှာလည်းရှိတယ်။ ဒီမှာတော့တရားမင်းကြီးကမေးလို့မြတ်စွာဘုရားဖြေတဲ့အနေနဲ့မှတ်တမ်းတင်ထားတာဖြစ်ပါတယ်။ဒါကြောင့်ဒီကနေ့သုတ်ပေါင်း 22 သုတ်တရားမင်းနဲ့ပတ်သက်တဲ့သုတ်တန်တွေကိုဟောကြားလို့ပြီးပါပြီ။တရားချက်ခင်သူတော်စင်ပရိသတ်အပေါင်းတို့မှတ်သားစရာများတရားဓမ္မအမြင်များနဲ့ပတ်သက်ပြီးတော့ တရားမင်းကြီးရဲ့အယူအဆအတွေ့အခေါ်သူတော်ကောင်းဖြစ်တဲ့အနေအထားတွေကိုတွေ့ရှိရပြီးတော့စိတ်ထားကောင်းမှုမိမိတို့ကိုယ်တိုင်လည်းပဲအကောင်းဆုံးစိတ်ထားကောင်းမွန်တဲ့စိတ်နေသဘောထားတွေရှိအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း ရှိစေချာရှင်ဖေယဖေယတပည့်တော်တို့သည်ဓမ္မအသိဉာဏ်ရရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအသိဉာဏ်ရရှိစေယရှိသင်ကြလျက်ဓမ္မတပည့် ရှင်ကျင်ပါပြုလို့ကြွေအမတဒါနဓမ္မဒါနတရားအလှူတော်ကိုပေးလူကြပါကုန်၏တရားတော်မြတ်ကိုရှုသိလေးမျက်စွာမမတ်သာသာအာယုန်ထားလျက်နာကြားကြပါကုန်၏ တရားတော်မြတ်ကိုတတ္တဝဝတ္ထုအစုစုတို့ဖြင့်
ยันนี่ยะคุอัตถุปิรุจายะตอยันนี่ยะคุอัตถุปิรุจายะตอยันนี่ยะคุอัตถุปิรุจายะตอยิกามุติยิกามุติเนิพพานฉันนาอิเนิพพานฉันนาอิอาจารย์ถอบันถอบันผิดบาสิตรีอิกามุอิผู้บากาโกอมิยะภาอโพภา ช่วยมิวญาติโรอากุตุอเมียเวงหะวากุอิตาตนาโรสอดะโลกะสอดะโรอากุตุอเมียเวงหะวากุอิ32บงจินนีกงนอ32ญาสวาตัตวะโตติ กุตุอเมียโกสิยาจะกุณฑิภิเวกุสิณะภะชันตาจะติภิจะบาติกุณฑรี